မော်တော်ရင်ရောင်းဝယ်စခန်းတွင်လည်းမြေရှင်တယောက်ပူပေါင်းပြီးရန်ကုန်မြို့နယ်နိမိတ်တွင်မှရှင်ရောင်းဝယ်ဆောင်ဒေသတစ်ခုတည်ထောင်နိုင်ရေးစီစဉ်နေတဲ့အကြောင်းမော်တော်ရင်ရောင်းဝယ်လုပ်ငန်းရှင်များတင်ဥက္ကဋ္ဌဦးအောင်တန်ဦးကပြောပါတယ်ရန်ကုန်မြို့မှာရှိတဲ့မော်တော်ရင်ရောင်းဝယ်စခန်းတွေဟာနေရာအတိအကျမရှိရာကြောင့်အလုပ်ထိခိုက်နေနိုင်မှုတွေစက်ပြီးဖြစ်မလာအောင်ရည်ရွယ်ပြီးရ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်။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 ဒီနေ့ကတော့ဒီကန